ုတ်တယ်56နှစ်မြောက် 7 July အမှတ်တရတချင်းတစ်ပုံးနဲ့တင်ဆက်ချင်ပါတယ်ချင်းကောင်းချင်းကတမိုင်းရဲ့လက်များလို့ညီရတဲ့တချင်းဖြစ်ပါတယ်ဒီတချင်းကိုငွေရင်းပထမတည်ဆူခဲ့သူကဆိုတော့ကိုမောင်အောင်ဖြစ်ပါတယ်ချင်းနဲ့ပြဆက်ခဲ့တဲ့ KSS အကြောင်းသားများအားလုံးကိုဥညွတ်ကုန်ပြုပါတယ်